ကျွန်တော်တို့ ਨੇ ဝေးကွာနေတဲ့နေအဖွဲ့အစည်းမှာဆိုရင်လူတွေရဲ့ကန့်သတ်ချက်ကိုကြော်လွန်ကာထုတ်လုပ်ထားတဲ့လူသားမျိုးနွယ်စုတစ်ခုနေထိုင်နေပါ ರೀ သူတို့ဟာမွေးဖွားရမယ့်အစားသူတို့ ਨੇ ပုံစံတူတဲ့လူတွေကိုပွားပေးနိုင်ကြပါ ರೀ ဒါကြောင့်ပဲသူတို့မျိုးပွားအင်ကာဝေးဟာကျုံသွားကြပြီးတော့ခန်းစားချက်တွေကလည်းပျောက်ကွယ်ကုန်ကြပါပြီဒီမျိုးနွယ်စုကအဖွဲ့အစည်းရဲ့အပြင်ကိုရောက်နေကြပေမဲ့လည်းပို့ပြီးတော့ရွယ်ချက်တွေကြီးမားကြတာပဲဖြစ်ပါ ರೀ ဒါကြောင့်ပဲသူတို့ဟာဆက်ကြဝရာကြီးတစ်ခုလုံးကိုသိမ်းပိုက်ရှင်နေတာပါသူတို့ရဲ့ခေါင်းဆောင်ဖြစ်သူ Gram ကတော့သူတို့ဟာကဘာကြီးကနေစပြီးတော့နေချဲဖို့အတွက်လူတာအမျိုးသမီးတွေကိုသူတို့အတွက်ကလေးဝေမွေးခိုင်းမယ်ဆိုတဲ့အကြံအစီကိုပြောပြနေခဲ့ပါ ರೀ အဲ့ဒီနောက်မှာတော့သူဟာအမျိုးသမီးပုံရိပ်တစ်ခုကိုပြသလိုက်ပြီးတော့လိလာထားတဲ့အချက်အလက်တွေနဲ့ဘယ်အပေါက်တွေကိုဘယ်လိုမျိုးအသုံးပြုရတယ်လဲဆိုတာကိုလည်းရှင်းပြပေးခဲ့ပါ ರೀ အဲ့ဒီနောက်မှာတော့ဖနက်တွေအကြောင်းနဲ့အမျိုးသမီးတွေလိုအပ်တဲ့အရာတွေကိုပါပြောပြပေးပါ ರೀ ဒီအမျိုးသမီးပုံရိပ်ဟာမိပူတိုက်တဲ့အလုပ်တွေကိုပါလုပ်ပြနေခဲ့ပြီးတော့သူတို့ကိုပါစကားဝေပြောနေခဲ့ပါ ರೀသူတို့ကဒိတ်လုပ်ကြည့်တဲ့ဖြစ်စဉ်တွေကိုပါပြသခဲ့ပါ ರೀ နောက်ပြီးသူတို့ဟာပျော်ရွှင်စရာကောင်းတဲ့နေဝေဆိုတော့ဝိုင်းတစ်ခွက်နဲ့ဂုံပြုတ်နေကြတဲ့အကြောင်းကိုလည်းသိနိုင်စေခဲ့ပါ ರೀဒီလူတော်ဝေကတခုကိုထောက်ခံအားပေးတဲ့အခါတိုင်းလက်ခုပ်တီးရမယ့်အစားသူတို့ရဲ့ခြေတော်ဝေကိုသာမြေပြင်ပေါ်မှာစောင့်ကြတာပါဒီမစ်ရှင်အတွက်တာဝန်ပေးခံရတဲ့တယောက်ကိုလည်းလူသားနာမည်ဖြစ်တဲ့ဟာလော့လို့ပေးလိုက်ကြပါ ರೀ သူမထွက်သွားခင်မှာတော့မျိုးပွားအင်ကာဝေကိုလည်းထဲ့တွင်ပေးခဲ့ပါ ರೀ ဒီအချိန်ကမ္ဘာမြေကြီးအပေါ်မှာဆိုတော့လီယန်မူးနှစ်ယောက်ဟာလီယန်ပေါ်ကရေဒါမှာဆိုရင်ထူးခြားတဲ့အရှက်ပြမှုကိုမြင်လိုက်ရပြီးအဲ့ဒီနောက်မှာတော့လီယန်ကလည်းစတင်လှုပ်ခါလာခဲ့ပါ ರೀ သူတို့ကလီယန်ပြတ်ကျတော့မယ်လို့ထင်နေခဲ့ပေမဲ့လီယန်ကအပြရန်အလင်းတန်းနှစ်ခုနဲ့သာတိုက်မိသွားခဲ့ပါ ರೀ ခရီးတွေကလည်းသူတို့ရဲ့ထိုင်ခုံအပေါ်ကနေပြုတ်ကျခဲ့ပေမဲ့လည်းခဏအတွင်းမှာပဲပုံမှန်အတိုင်းကိုပြန်ဖြစ်သွားရပါ ರೀ တန့်စင်ခန့်အထဲမှာဆိုတော့ဟာလော့နဲ့ဂရန်တို့ကပေါ်လာခဲ့ပါပြီဟာလော့ကသူ့အတွက်အချိန်နည်းရပဲလိုအပ်တဲ့အကြောင်းပြောလိုက်ပါ ರೀ ဂရမ်ကတော့ကလေးရပြီးပြီဆိုရင်ပြန်လာခဲ့ဖို့ပြောလိုက်ပါ ರೀ အဲ့ဒီနောက်မှာတော့ဟာလော့ဟာရေဘက်ကနဲ့စတင်စကားပြောဖို့အတွက်ကြိုးစားခဲ့ပေမဲ့ရေဘက်ကတော့သူ့နေရာသူပြန်မထိုင်ဘူးဆိုရင်အထက်ကိုတရင်ပို့လိုက်မယ်လို့ချိန်ချလိုက်ပါ ರೀ ဟာလော့ဟာသူ့ရဲ့ထိုင်ခုံမှာသူတွားထိုင်လိုက်ပြီးတော့ဘေးကအမျိုးသမီးကသူ့ကိုစကားဝေပြောခဲ့တာကြောင့်မျိုးပွားဖို့ကိစ္စပြောကြည့်လိုက်တဲ့အခါမှာအဲ့ဒီအမျိုးသမီးကသူ့စီမှာယောက်ျားရှိတယ်လို့ပြောလိုက်ပါ ರೀ ဒီအချိန်မှာပဲလီယန်ဆင်းသက်တော့မယ်လို့ကြေညာတာကြောင့်ခီးတဲ့ဝေအကုန်လုံးကလည်းပျော်ရွှင်နေကြပါပြီအဲ့ဒီနောက်ကားတစ်စီးဟာလီယန်ပြေးလမ်းထဲကိုဝင်လာပါ ರೀ ဒါပေမဲ့သူဟာရိုလန်ဖြစ်ပြီးတော့လေစိတ်ရဲ့အကြီးအကဲတအူးလည်းဖြစ်သေးတာကြောင့်သူရုတ်တရက်ပြေးလမ်းပေါ်ဝင်ရောက်လာတာကိုမတောင်းပန်ခဲ့ပါဘူးအဲ့ဒီနောက်မှာတော့လိုရန်ဟာမတော်တဆမှုအကြောင်းကိုအသေးစိတ်မေးနေတော့မှပဲဟာလော့ကရီဘက်ကနဲ့မျိုးပွားဖို့လုပ်ခဲ့ပေမဲ့သူမကတော့သူ့ကိုပားရိုက်ပြပါ ರೀ သူကလီယန်ကွင်းထဲကိုရောက်တဲ့အခါမှာတော့တခြားအမျိုးသမီးတယောက်ကိုမျိုးဆွဲခဲ့ပေမဲ့လည်းအမျိုးသမီးကသူ့ကိုလစ်လူရှုထားခဲ့ပါ ರೀ ဒီအခါမှာပဲအမျိုးသမီးတယောက်ဟာသူ့ကိုပိုက်ဆံလူဖို့အတွက်ပြောလိုက်ပေမဲ့သူ့ကြောင့်သူမရဲ့ခွက်ကလည်းပြုတ်ကျသွားရပါ ರೀ အဲ့ဒီနောက်အမျိုးသမီးဟာခွက်ကိုကုန်းကောက်လိုက်တဲ့အခါမှာတော့ဟာလော့ကလည်းသူမရဲ့အနောက်ပိုင်းကိုမြင်သွားတဲ့အချိန်မှာတန့်စင်ထားတဲ့မျိုးပွားအင်ကာကနေအတန်နေထွက်လာပါ ರೀ ဟာအိုကတခြားအမျိုးသမီးတယောက်နဲ့စကားဝေးပြောကြည့်ပေးမယ်လေသူဟာအဲ့ဒီအမျိုးသမီးအသွေးထဲမှာယွန်းစရာကောင်းနေပါ ರೀ အဲ့ဒီနောက်မှာတော့သူကသူ့ရဲ့အလုပ်အသစ်ကိုစတင်ဖို့အတွက်ဘန်ကိုတွားပါ ರೀပယ်ရီဆိုတဲ့လူတယောက်ကသူ့ကိုကြိုးဆိုခဲ့ပြီးတော့တကယ်ဆိုရင်ပယ်ရီကလည်းဘန်ကအမျိုးသမီးတွေနဲ့အတူတူအိတ်ခဲ့တဲ့အကြောင်းဝန်ခံခဲ့ပါ ರೀ ။ဆာလော့ကတော့အမျိုးသမီးတွေနဲ့အိတ်ရှင်နေဆိုရင်ဘယ်လိုမျိုးလုံးရမှာလဲလို့မေးလိုက်ပါ ರೀ ။ဒါပေမဲ့သူတို့ရဲ့တထေးကရောက်လာခဲ့တဲ့အကြောင်းစကားစာကလည်းပြတ်သွားခဲ့ပါပြီ။တထေးဟာကြိုသားဝေဖန်တီထားတဲ့သူ့ရဲ့ပညာရေးနဲ့အလုပ်အကန့်အသူ့ဝေကိုကြည့်ကာတအားကိုတဘောကျနေခဲ့ပေမဲ့ပယ်ရီကတော့မနာလိုဖြစ်နေခဲ့ပါပြီ။ဒီအချိန်မှာပဲရိုဒန်ဟာသူ့ရဲ့မိန်းမနဲ့ဖုန်းပြောနေပါ ರೀ ။သူမကလိုဝန်ဟာသူမကိုခ ्यू မဆိုင်တော့ဘူးလို့ဆွဆွဲပါ ರೀ လိုဝန်ကတော့အလီယန်ပေါ်မှာလူတယောက်ရိုက်ကူးထားတဲ့ဗီဒီယိုကိုကြည့်နေတာဖြစ်ပြီးလူဝေပြုတ်မကြခင်မှာပေါ်လာတဲ့အလင်းတန်းတွေကိုလည်းတွေ့လေရပါ ರೀ အဲ့ဒီညနေမှာတော့ပယ်ဝီကဟာလော့ကိုမိမဝင်နဲ့အတူတူအိတ်ဖို့အတွက်ကလပ်တစ်ခုစီခေါ်လာခဲ့ပေမဲ့သူတို့အိတ်ဖို့အတွက်ပြင်ဆင်နေတဲ့အခါမှာဆိုတော့အမျိုးသမီးကသူ့ကိုအကာအကွယ်တတ်ဖို့အတွက်ပြောလိုက်ပါ ರೀ ဒါပေမဲ့လည်းလိန်အင်ကအတူဟာအကာအကွယ်တတ်လို့မရတဲ့ကြောင့်အဲ့ဒီအမျိုးသမီးကဒီညတော့အတူတူအိတ်ဖို့အတွက်မဖြစ်နိုင်တော့ဘူးလို့ပြောပါ ರೀနောက်တည့်ရက်မှာဆိုရင်ပယ်ဝီဟာဟာလော့ကိုအရက်တိစာတောက်စားတဲ့အမျိုးသမီးတွေရဲ့စုဝေးပွဲတစ်ခုစီခေါ်တွားလိုက်ပြီးဒီနေရာကအမျိုးသမီးတွေဟာတန်ဖိုးမရှိတာကြောင့်ရဖို့ကလည်းလွယ်ကူတဲ့အကြောင်းပြောပြခဲ့ပါ ರೀ ။ဆူဆန်ကသူမရဲ့အတွေ့အကြုံဒီကိုစင်ပေါ်မှာပြောပြလိုက်တဲ့အခါမှာတော့ဟာလော့ကသူမအပေါ်မှာစိတ်ဝင်စားစားပြုလာခဲ့ပါပြီ။သူဟာဆူဆန်ကိုစကားပြောဖို့လှုပ်လိုက်ပြီးမဲ့လေရီဘက်ကကတော့သူ့စီကိုရောက်လာကစကားပြောခဲ့ပါ ರೀ ။သူတို့စကားပြောနေတော့မှပဲဆူဆန်ကထွက်သွားခဲ့ပြီးမဲ့အပြင်မှာဆိုတော့ပယ်ရီရဲ့ကားကသူမကားကိုတိုက်မိခဲ့ပါ ರೀ သူတို့ကစကားများခဲ့ကြပြီးတော့ဆူဆန်ဟာသူ့ကားကိုပြန်လျော်ပြီးဖို့လည်းပြောခဲ့ပါ ರೀ အဲ့ဒီနောက်ဟာလော့နဲ့ရီဘက်ကတို့ဟာအတူတူအိတ်ဖို့အတွက်လှုပ်ခဲ့ကြပြီးမဲ့လေဟာလော့စီကနေထွက်လာတဲ့စိတ်ပြက်စရာအတန်ကြီးကိုသူမကတစ်ချိန်လုံးကြားနေခဲ့ပါ ರೀ သူတို့ရဲ့လုပ်ငန်းစဉ်ဟာရီဘက်ကရဲ့ရီစာဖုန်းဆက်လာတာကြောင့်ရပ်တန့်သွားခဲ့ပါပြီဟာလော့ကမတင်တော်တဲ့စကားဝေကိုပြောခဲ့တာကြောင့်ရီဘက်ကလည်းဒရော့ဝေထွက်ခဲ့ပြီး
သူ့ကိုအပြင်ထွက်သွားခိုင်းလိုက်ပါပြီ။နောက်တည့်ရောက်တဲ့အခါမှာတော့ရူလန်ကသူ့ရဲ့မနေ့စာကိုအလင်းအမြမဲ့စားခဲ့ပြီးတော့မနေ့ကအမှုကိုစုံစမ်းရမှာစိတ်လုံရှားနေခဲ့ပါပြီ။သူ့ရဲ့မိမကရူလန်ဟာသူမအပေါ်ဖောက်ပြန်နေတာလို့ဆွဆွဲခဲ့ပေမဲ့လေလူဝန်ကတော့မနေ့ကဖြစ်ခဲ့တဲ့တဘမလွန်ထူးဆန်းတဲ့လင်းရင်ပေါ်ကအဖြစ်အပျက်ကိုပြောပြခဲ့ပေမဲ့လေတူမကတော့ဒါဟာတော်တော်ကိုစိုးရတဲ့အလေးအညာပဲလို့တတ်မှတ်ခဲ့ပါရင်ဘာမှဆိုရင်ဟဲလန်ဆိုတဲ့အမျိုးသမီးတယောက်ဝင်လာခဲ့ကဟာလော့နဲ့တခြားအလုပ်တမဝေကအကြည့်မလွဲနိုင်ပဲဖြစ်နေကြပါရင်ဟာလော့ဟာသူနဲ့အတူတူအိတ်မလားလို့မေးလိုက်ပေမဲ့တူမကတော့ဟယ်ရီရဲ့မိန်းမဖြစ်နေခဲ့ပါရင်ဒီအခါမှာပဲစူဆန်ကရောက်လာခဲ့ပြီးသူ့ရဲ့ကားအတွက်အယောတောင်းဖို့လာခဲ့ပေမဲ့လေဟာလော့ကတော့တူမနဲ့အစ်စီကလီဆက်လုပ်ခဲ့ပါရင်ဆူဆန်ဟာသူ့ကိုအစည်းအဝေးမှာတွေးခဲ့တာအတရိယာတော့ခဲ့ပြီးတော့အမျိုးသမီးဝေကိုတန်ဖိုးမရှိဘူးလို့ထင်နေတယ်ဆိုပြီးဆွဆွဲကယွန်စရာကောင်းလို့လည်းခေါ်ခဲ့တေးပါရင်ဒီအခါမှာပဲဆူဆန်ကသူ့ကိုမေးရှင်းဖို့အတွက်ဆက်ရွက်ပေးလိုက်တဲ့အခါမှာတော့ဟဲလန်ကသူ့ရဲ့ယောက်ျားဟာမင်းညကအဲ့ဒီဆူဝေပွဲမှာရှိနေတာလားလို့မေးခဲ့ပေမဲ့ပယ်ပြီးကတော့အပြစ်မှန်ကိုဖုံးကွယ်လျက်မင်းညကမူးနေခဲ့တာဖြစ်တဲ့အကြောင်းပြောလိုက်ပါရင်အဲ့ဒီနောက်မှာတော့ဟာလော့ဖာဆူဆန်စီကိုထပ်မံရှိကခဲ့ပေမဲ့တူမကငင်းဆန်ပါလိဒါပေမဲ့သူကတော့ဆူဆန်ကိုတခြားအမျိုးသမီးနဲ့မတူပဲ क्वे ပြတယ်လို့ပြောလိုက်တဲ့အခါမှာတော့တူမကငှက်စာအတူတူစားဖို့အတွက်တဘောတူလိုက်ပါလိညနေရောက်တဲ့အချိန်မှာသူတို့ကငှက်စာအတူတူစားခဲ့ကြပြီးဟာလော့ကငှက်စာစားနေတဲ့တခြားလုံးအေးမပါတော့ဝေကိုရှောက်ပြောနေခဲ့တာကြောင့်ဆူဆန်မှာသူ့ရဲ့ဘဝမှာအရေးကြီးဆုံးကဘာလဲလို့မေးလိုက်ပါလိဟာလော့ကသူဟာကလေးလေးဝေမွေးရှင်တဲ့အကြောင်းပြောလိုက်တဲ့အခါမှာဆူဆန်ကအနေငယ်ရှက်ရွံ့သွားခဲ့ပြီးတူမကယောက်ျားဝေကိုမယုံကြည်တဲ့အကြောင်းပြန်ပြောပါလိအဲ့ဒီနောက်သူတို့ကတူမရဲ့တိုက်ခန်းကိုအတူတူတွားခဲ့ကြပြီးတော့ဟာလော့ကအေးရအပေါ်ကိုအလင်းအမြန်ပဲတက်ခဲ့ပါရင်အဲ့ဒီနောက်တူမကိုခွင့်မတောင်းမနဲ့နန်းဖို့လုပ်ပါရင်ဆူဆန်ကတော့သူ့ကိုတွန်းထိုးလိုက်ပြီးတူမကတူမရဲ့ဘဝကိုပြန်လဲပြင်ဆင်ဖို့အတွက်လှုပ်နေတာဖြစ်လို့ဒီအရာဝေကိုလက်မထပ်မရှင်းမလုပ်နိုင်တဲ့အကြောင်းပြောလိုက်ပါရင်စိတ်ပြက်လက်ပြက်နေပဲဟာလော့ကတော့ထွက်လာခဲ့ပါပြီးနောက်တည့်ရောက်တဲ့အချိန်မှာဂရမ်နဲ့ဟာလော့ဟာပြန်တွေ့ခဲ့ကြပြီးသူတို့ရဲ့အကြံစီအောင်မြင်ဖို့အတွက်ဆူဆန်နဲ့လက်ထပ်လိုက်ဖို့ပြောခဲ့ပါရင်အဲ့ဒီနောက်မှာတော့ရူရန်ဟာရီဘက်ကာကိုလင်းအပေါ်ကထူးဆန်းတဲ့အဖြစ်အပျက်ကြောင့်မေးလိုက်တဲ့အခါမှာတော့ရီဘက်ကာကဟာလော့ရဲ့ထူးဆန်းတဲ့အပြုတ်မှုတွေကြောင့်တတိယတွားခဲကမိဝေမလင်းလာခင်ကသူ့ကိုလင်းအပေါ်မှာမတွေ့ခဲ့တယ်လို့ပဲလို့ပြောလိုက်ပါရင်ထူးဆန်းတဲ့အတန်တွေအကြောင်းပါပြောပြခဲ့ပါရင်သူကခီးတဲ့ဇင်းကိုစစ်ဆေးကြည့်လိုက်တဲ့အခါမှာတော့ဟာလော့ရဲ့နာမည်ကိုမတွေ့ရပါဘူးဆူဆန်ဟာဟာလော့ရှိတဲ့ဘဏ်ကိုတွားလိုက်ပြီးဘဏ်အကောင့်တစ်ခုကိုဖြန့်ခိုင်းခဲ့ပါရင်ဒါပေမဲ့ဟာလော့ကဆူဆန်ကိုသူ့ကိုလက်ထပ်နိုင်မလားလို့မေးခဲ့ပါရင်ဆူဆန်ကတော့အံ့ဩတွားခဲကဒီအရာကိုအချိန်ယူပြီးတော့စဉ်းစားရှင်းပါတယ်လို့ပြောပါရင်အဲ့ဒီနောက်ဆူဆန်ဟာအိမ်ဝင်မဲ့လူတွေကိုအိမ်လိုက်လံပြသပေးပြီးတော့ဒူမကလည်းဒီလိုအိမ်မှာလက်ထပ်ပြီးရင်အတူတူနေရှင်ရဲ့ဆန္ဒဝေကိုတဘောပေါက်သွားခဲ့ပါလိမ့်ဒူမကတငယ်ရှင်နဲ့တနေ့လုံးအဲ့ဒီကိစ္စတွေကိုဆွေးနွေးခဲ့ပါလိမ့်နောက်ရမှဆိုရင်ဒူမကဟာလော့စီကိုဖုန်းဆက်ကလက်ထပ်ဖို့အတွက်တဘောတူကြောင်ပြောခဲ့ပါလိမ့်ဟာလော့ကလည်းအလင်းအမြန်မဲ့တဘောတူကပယ်ရစ်စီကိုတွားလိုက်ပြီးသူ့ရဲ့ဖောက်တွေကိုကြည့်ပြီးဖို့ပြောလျက်ခွင့်ရတချို့ယူခဲ့ပါလိမ့်သူတို့အတွေ့ကဖះအကြောင်းတစ်ခုကိုတွားလိုက်ပြီးတော့တီးတန့်လက်ထပ်ခဲ့ကြလျာဆူဆန်ကအရင်ခုံဖွဲကောင်းတဲ့စကားဝေကိုပြောခဲ့ပြီးမဲ့ဟာလော့ကတော့စကားတခွန်းတော့ပဲပြောပါရီသူတို့ဟာတရားဝင်လက်ထပ်ပြီးပြီဖြစ်တာကြောင့်ဟာလော့ကဟိုတယ်ကိုတွားခဲ့ပြီးနောက်ဆုံးမှာဒူမနဲ့အတူတူကုံဆုံးနိုင်ပြီးပဲဖြစ်ပါရီသူရဲ့အင်ကာကဆက်တစ်ခုသာဖြစ်နေတာကြောင့်မပင်ပန်းမနဲ့ဆက်တိုက်ကိုလုံနေခဲ့ပါရီအဲ့ဒီနောက်မှာပဲဒူမနဲ့တက်တဲ့ခီးတချို့ကိုအတူတူတွားခဲ့ကြပြီးမဲ့လေဟာလော့ကတော့တဘောမကြပါဘူးဒီအခိန်ပယ်ရီကသူ့ရဲ့တထေးကိုဟာလော့ဟာထူးဆန်းတဲ့လူပဲလို့ပြောပါရင်ဟာလော့အလုပ်ကိုပြင်ရတဲ့အခါမှာတော့ရိုရန်ကသူ့ရဲ့ရုံးမှာရှိနေတာကိုတွေ့ရပါရင်ရိုရန်ကတော့ဟာလော့ရဲ့စပွဲပေါ်မှာရှိနေခဲ့တဲ့ညစ်ပတ်တဲ့ပုံဝင်တဲ့မဂ္ဂဇင်းကိုပြောပါရင်ဟာလော့ရဲ့အင်ကာဟာစတင်အတန်းမြည်လာခဲ့တာကြောင့်သူကအဲ့ဒီအတန်းကိုသူများဝေမကြားရစေဖို့ခဲတံတွေကိုခြုံခဲ့ပါရင်အိမ်မှာဆိုရင်တော့ဆူဆန်ဟာသူ့ရဲ့တငယ်ရှင်တွေကိုဟာလော့ရဲ့လိန်အင်ကာအကြောင်းပြောပြနေကနေဒါကရေးဆရာကောင်းတယ်လို့မှတ်ချက်ချခဲ့ပါရင်ဟာလော့ပြင်ရလာတဲ့အခါမှာတော့သူကဟိုင်းတလုံးထဲပြောကအိတ်ခမ်းတဲ့ကိုဝင်တော့ပါလိဆူဆန်ကတော့သူ့ရဲ့အပြုတ်မှုတွေကရိုင်းပြတဲ့အကြောင်းပြောလိုက်ပေမဲ့ဟာလော့တိရှိနေတာကသူမကိုဝန်ဆောင်ထားရပြီလားဆိုတာပဲဖြစ်ပါလိဆူဆန်ကဟာလော့ဖာသူမကိုလစ်လူရှုနေတယ်လို့ပြောခဲ့ပေမဲ့သူကတော့ခူးဆိုင်တဲ့အကြောင်းပြန်ပြောပါလိအဲ့ဒီနောက်သူမကဟာလော့ကိုဖက်ပါလိခဏအကြာမှာပဲဆူဆန်ကနောက်ထပ်ကိုဝန်ရှိမရှိစစ်ဆေးကြည့်လိုက်တဲ့အခါမှာတော့မရှိသေးတဲ့အကြောင်းသိလိုက်ရပါပြီဟာလော့ဖာစိတ်ပြတ်သွားခဲ့တာကြောင့်ဆူဆန်ကသူ့ရဲ့တအိမ်ကိုပဲခူးဆိုင်နေတာလားလို့ပြန်မေးခဲ့ပါလိဟာလော့ကအတိတ်ပဲမရှိတဲ့အဖြစ်အပျက်ကိုပဲပေးခဲ့တာကြောင့်ဆူဆမ်ကလည်းဒီဆက်ဆံရေးကိုတိုးတက်ဖို့အတွက်သူတို့အနေနဲ့လှုပ်ရှားရှိတယ်လို့ပြောခဲ့ပါရင်းသူမကိုစိတ်ကျေနပ်မှုရအောင်ဘယ်လိုမျိုးနှစ်သိမ့်ပေးရမှလဲဆိုတာကိုပြောပြခဲ့ပါရင်းဒါပေမဲ့လည်းဟာလော့ကတော့အတူတူနေဖို့ပဲစူးစမ်းနေခဲ့ပါရင်းဆူဆမ်ဟာသူ့ကိုတွန်းလိုက်ပြီးလူသားဆန်ဖို့အတွက်စူးစမ်းတင်ပါတယ်လို့ပြောခဲ့ပါရင်းဒါကသူ့ကိုထိတ်လန့်စေခဲ့လို့ထွက်သွားခဲ့ပါရင်းမကြခင်မှာပဲဟာလော့ဟာဂရန်နဲ့ထပ်တွေ့ပြီးသူဒီအရာကိုမလှုပ်ရှင်တော့တဲ့အကြောင်းပြောပါရင်းဂရမ်ကတော့သူ့ကိုတားကတကယ်လို့များဆူဆန်ကတာခက်ခဲနေမယ်ဆိုရင်တခြားအမျိုးသမီးတယောက်ကိုရှာဖွေဖို့အတွက်အကြံပေးလိုက်ပါရင်အဲ့ဒီအခါမှာပဲရိုရန်ကကျူတာပုံတွေကိုစတင်စုဆောင်းနေခဲ့ပါပြီ
ตัวฮาร์ลอปกูจูดาพี่เลี้ยงแม่ลูกเก้าเชฟชาดาปงเลยบอกว่าเรื่องเอ็ดเชนต์ชาเลียนต์คู่กันนี่เสด็จเชยยาชิเกบาบีเอ็ดเลี้ยงกาอาลาตูอพยานอเลนแดนพี่เลี้ยงทับบีพี่บอกแค่กาฮาร์ลอปกูเลยเลี้ยงอพมาตุ้ยแค่เดี๋ยวติมยาบารีเอ็ดยามาเบฮาร์ลอปหาเย็ดเต้าหนิงกันนี่ตัวกาจูดาพี่เลี้ยงสูบีรออเมียตมีกูพี่บอกแค่บารีแต่เป็นแม่เอ็ดอเมียตมีกันเลยเย็ดอเมียเต้าท่าแค่รามาดิโลเน่เฮลามยาวลาแค่บีฮาร์ลอปเนสกาพี่บอกว่าเอ็ดเขาเฮลามกาตุกตุมาดูยาเอ็นซีไลค์แคบุขอไลปีรอลูรังกาอวิตันยากันในซองจีนี่เขบารีเอ็ดนาวตรุกาอัดตูเอพุลโลเคจามาบีฮาร์ลอบยาฮากาอลูมันโลเวพี่นี่เขิดาจาวยิโชแคนเทมาตัวยาวซีซีนี่ได้เชนลูรังกาตุกดับองยายกูเขบารีตัวอพยิงกูทวกาเฮลามกูอัดตูเนพุอัดตัวอัศมาปีโรได้จามพี่ไลเดคามารอเฮลามกาเลสุสานอปมาพี่ชิดลมิวแคนซายาได้จามพี่พี่บารีตัวเองก็เปียกตัวเด็กขามาสุสานก็ตัดเชนบุพื้นเปียกแค่ปีตัวมาสีมากระลิชินีบีสวาโกเปียกแค่บารีนาวเดียมาสิโนตัวก็สิกันซาเชลีเก่านี่แค่ปีเปวิฮาเงียบแป๊ดเวตัวเยอเชมาตัดชามีมาเนอัตตุเล่าหนีนาโกตุเลียดารามาบามาโกมาพี่เบจโจตัวแค่บารีเอดีนามารอตัวยาตัดทีกาตัวเนเปวิเนียวเทกาตัวโกยาทูตูปีมาพี่เดจังเปียกแค่บารีแต่เพื่อมาสิโนลูกันหาตัดีน้าเท่านี่แค่ปีกบ่าจีเอเชเลไปกะในงานคู่มาส่วนกะเลี้ยลวงโจมวยพวาดาจาวดูข่าววินัยยินไซเนียเดตัดทิ้งกูจ่าตีเลียบารีตุกรอดาหาจูดาวิจาวโลกเก้าเชชาเขบารีทำไมแม่ตัวยามีมาหาตัวมาเองกันนิดถอดวาดอเมลูเปียวเลยบารีตัวมาหาตัวแข็งเทกาฮาร์ลอบเย่กูต้องลงจุดเดียวปงกูมีเลียดาจาวตัวเอ็ดปงกูบิโอเทกันนี่ยายกูเขิดาพี่มาเบลูเก้าเชชาเขบารีรวมกรอตัวชาตุยทาเดจูดาตีอุริจาวตัวยามีมากูเชียนเบียเขปิเมตัวยามีมากรอดรอทเวสวานเอเบเองกันนิดถอดวาดารีนาตันีมารอเปรีกาฮาร์ลอบกูเฮลามฮาอายิงกันเนมตูดอบุลูเปียวบารีฮาร์ลอบกาอพยพเกเนปงซังกูฮันซองนี่เข้าไปเมลเลเฮวีกาตุยามิมากูคุยอยู่เดลูเปียวกาตุกูสิสุเข้าบารีฮาร์ลอบกรอเฮวีกาเลตุอัลโลกูคุยเข้าดาเบลูเปียวเลยบารีตุกาดรอเวทวัดว่าเข้าไปเมแต่ชามิวตุมิติอากูตุยเดียขามาอันเอากันนี่ไล่ตัวเข้าบารีสุซังกรอฮาร์ลอบฮาตุมาเนตุตุเอพูกูเซมูเอ็นซาดอเบตันเนลงทีบีจีนีราอัตรีทามิเข้าบารีสุซังกาตุมากูคิวไซปูเปียวเข้าไปเมลเลฮาร์ลอบกรอลิลูชูนี่เข้าดาจาวทีบีรามูกูเปียปาวไล่ได้เช่นมารามูกาเปียตัวเข้าบารีฮาร์ลอบก็เลยรำมืออัตเตอร์เวฟผู้อับยิงกูทรัพย์โหลเข้าไปเมื่อสุสานกาตุมาเนตุกะลีอัตวัลลัวดาวิตัวเวฟผู้เปลี่ยนไปเมื่อเลยฮาร์ลอบก็รำมือเวฟผู้เวทรัพย์ตัวเข้ามาเลยเอดีนาวตุรกาเซียวันสีตัวเข้าจับปีเซียวันหาอันทรัสองยันนิดออกมาเป็นฮาร์ลอบก็สุสานหาทีบีรำมือกูเปียบเป้าเข้าได้จังเมื่อเปลี่ยนเข้ามาเลยเอดีเชนเซียวันกาที่หลังตัวเข้าไปดอสุสานยังกูวันหาชาวเป้าเบชินีทีบีเมื่อตรีตากรองาลาตาอายุเอโกยาวนี่เดลูเปียวเปียเขียวบารีฮาร์ลอบกรอสุสานคนเนติปีไลปีตรวยกะลีจะมาผู้อัตวะเบอายุสายาเอาบาลูเปียวบารีนาวตรีมารอฮาร์ลอบพาลูกูยาวได้เชิงเปวีกาอยาทูตัวเขียวบีชวากูจัดตีเลียในคำรอเสียตัวเขียวบารีตุกาเปวีกูออนไลกาตัดทีเนเอกเดตัวยาทูตัวดาลาลูมีเลบารีเปวีกาตุเนสุสานกูสวากาเปียวสุเขิดาจาวฮาร์ลอบกาดรอทวัดตัวเขียวบีตุกูทูไลบารีเอดีนาวตัวสุสานกูเอดีอาจารย์นี่เปียวเปียวบารีสุสานกรอดรอดทวดเอสวะฮาลูดาวิเบพิดาบาลูเชียนเปียไลเดคามารอฮาร์ลอบกาอันออดวะเคบาบีตัวตะเกศเวนคันซาเชดีมวยพวาลายามามาฮุบิเมอะคูรอตัวอายเนกาตุยะอพยมูรีอัตวะปาสุสานกูตองบันนีตะบารีตรุกานันเคจาบีอัตตุตองเอเคจาบารียัตตะปะอเนงเงจาตวะเดเฉิงมาตรุอตวยกาเอตะอิงกูรอมาอัตตุเวเคจาบารีตะคูเดดอคริสต์มาสมาเนคิมาเลฮาร์ลอปฮาสุซานโกปะแคตะคูเลซองปี้ไลปิรอเอดิเฉิงมาเบตุมากะไบนาลาราจาวฮาร์ลอปกะกาโกอเมียนเบมองปิสุซานโกซิยงซีปูบารีดิเฉิงโลวันกะตุยะตะเทโกฮาร์ลอปยะจูตาติโอรีอะจองโกเปียวปะกะฮาร์ลอปยะอิงโกคอลาแคเปเมเลเบอิงกะอะเมียวตะมีจีกะรอฮาร์ลอปโลกะลีมวยพั่วตั่วซิยงซียอกนิเดอะจองเปียวเกบารีสุซานกะกะลีมวยโดมาเผ่ปิตุมายะแคเคเดอะเฉิงนีจาวบีมาเลเซียวนเนอะอะมายชินิเคบารีตุมากะกะลีอะงูตันโกมะจาโลไสปูแคเปเมเซียวนกะรอกะลีฮาจ้ำมาเดอะจองเปียวปิตุมากะปะตาเคบารีฮาร์ลอปยะเปียวชวยมูกะตะคาอะเปียนเผ่มาซอกเนยะเดกรังโกตุ้ยเลียได้คำรอบเปียสีตัวเขบารีเอดีนาวกะลีลีโกอะแคนแคนสีขอตัวเขบารีฮาร์ลอบกรอตูดีกันในถวัดตัวยาโรมาเพียบีเปียนลาลูเมียดอเดจังเชียนเปียบารีสิโตซานเนเวสุสันฮาตุโกออไลดาจังตุนาปิวลีกาตุโกอเปียนสีขอทุกตัวเขบารีเอดีเฉิงมาเบลูวังกาตุยาลูเอเนยาวลาเขบิเมฮาร์ลอบกรอถวัดตัวเขบารีฮาร์ลอบฮาตุยาจูโกเปียนตัวบีลูเบทินไลดาจังลูวังกาลีสิมาฮาร์ลอบยานามิโกไลชาบุเปียววารีตัวฮาร์ลอบยานาวกันในไลปีช่างแคบิเมขยิตเตียวกาตุยาเอชิมาแลมเปนิเดชิมาเบอับพยายามอเลนแตนิทรัพโบลากาฮาร์ลอบกับรบเปียวเปิดวักเขมาบีตุยาตะเทกาลูวังโกยูเนบิลุเปียวเขวารีเซียวมาสินอเซียววันหาสุสานโกสีตุยเปียเนเบ
tu ke lili ka piao twa bi lo pyo ba ri chu paw ma sin do chu ta wi ha ha lo bi a twi chong ni ka ni de sin tin yu ni cha ba bi a khu sin do di paw ye ka su san ko a che khan bi do a tit tha man ye swe tha kha da ba ha lo ka chu ta wi ko tu ye a twi chong ri po cha ni khe bi me le tu ye myan na ko myin bi do a pye shi de lo myo khan sa kha ba ri a di a chein tu ka paw ye yang ko pe lai bi do ka ba ji ka shu thwe de chang pyo ba ri ဒါကြောင့်ပဲလူတော်ဝေဟာသူတို့အကြောင်းကိုသူတို့တင်ယူလို့ရတဲ့ကောင်းတဲ့အချက်ပဲလို့ပြောခဲ့ပါတယ်။သူဟာဘာကြောင့်များကဘာကိုနေချဲ့ပြီးတော့တင်းပိုက်ဖို့အတွက်ဂျိုစာရမှလဲလို့မေးခွန်းထုတ်ခဲ့တာကြောင့် Gram ဟာသူ့ရဲ့အဆောင်တွေကိုသူ့အားဖန်ဆီးခံလဲပါတယ်။သူ့ရဲ့ကလေးကိုဂျိုတော်ဝေကပြန်ပြီးဆွဲလာတယ်ဆိုတာသိသွားတဲ့အခါမှာတော့ထိတ်လန့်သွားခဲ့ပါပြီ။အဲ့ဒီနောက် Gram ဟာ Harlop ကိုလူအိုင်းရဲ့အရှိမဆူခဲ့ပြီးတော့သူကဂျိုသားဖြစ်တယ်ဆိုပြီးဘာကအမျိုးသမီးကိုပြောခဲ့တာကြောင့်ဒါကိုလေခူးဆိုင်နေရတဲ့အကြောင်းပြောပြပါရင်ဟာလော့ကဘာကြောင့်များဒီလိုလုတ်ခဲ့တာလဲလို့မေးလိုက်တဲ့ခါမှာသူကဟာလော့ကိုတန့်စင်မှုပြုတ်လို့ရမယ်လို့ပြောလိုက်ပြီးအဆောက်အနေကလည်းသူ့ကိုထပ်ပြီးတော့ဆွဲခေါ်တွားခဲ့ပြီးမယ်ဒီတဲ့ချိန်မှာဆိုရင်ဟာလော့ကတော့သူတို့ကိုတိုက်ခိုက်ပါရင်သူကသူ့ရဲ့ကလေးကိုကယ်တင်ခဲ့တာကြောင့်အလန်းတန်တီကလည်းမိလာခဲ့ပါပြီဒါကြောင့်ပဲအဆောက်အနေဟာသူ့ရဲ့နောက်ကနေလိုက်ကြပါရင်သူကအဆောက်အနေရဲ့ဝန်ရံတာကိုခံလိုက်ရပြီးမယ်ကလေးလေးကစတင်ငိုကြွေးလိုက်တဲ့ခါမှာသူတို့ကနောက်ဆုတ်သွားခဲ့ကြပါရင်သူတို့ကဟာလော့ကိုဒီအရာကိုပစ်လိုက်ဖို့ပြောခဲ့ပြီးမယ်လေဟာလော့ကတော့သူတို့ကိုခြောက်ဖို့အတွက်အလေအညာဝေကိုပြောခဲ့ပါရင်အဲ့ဒီအချိန်မှာပဲကလေးလေးကဒီလူတွေရဲ့မျက်နှာအပေါ်တီးပန်လိုက်တဲ့အခါမှာတော့ထွက်ပြေးခဲ့ကြပါရင်ဟာလော့ကကဘာကိုထပ်ပြီးပြန်သွားလိုက်တဲ့အချိန်မှာတခြားလျင်တစ်ခုအပေါ်မှာပဲပေါ်လာခဲ့ပါရင်အိမ်မှာဆိုတော့ဆူဆန်နဲ့တခြားတငယ်ချင်းတွေကဟာလော့ရဲ့မျက်နှာကိုပိုစတာအပေါ်မှာကျင်ရပြီးကလေးတခိုးလိုရေးထားခဲ့ကြပါရင်အဲ့ဒီအချိန်ဟာလော့ကတော့ကလေးနဲ့အတူပြန်ရောက်လာခဲ့ပါပြီ။ဆူဆန်ဟာသူ့ရဲ့သားလေးကိုပြန်ခေါ်ကာသူ့တငယ်ချင်းတွေကိုစောင့်ရှောက်ပေးဖို့ပြောပါရင်းသူကဟာလော့နဲ့တီးတန့်စကားပြောခဲ့ပါရင်းဟာလော့ကအမှန်တရားကိုပြောပြလိုက်ပေမဲ့သူမကတော့မယုံကြည်ပဲရဲကိုဖုန်းခေါ်ပါရင်းဒီအချိန်မှာပဲဟာလော့ကသူ့ရဲ့နှာခေါင်းပေါ်ကနေအပြရောင်အလင်းတန်းကိုထုတ်လွှတ်ခဲ့ပြီးရိုဟန်ကလည်းကြည့်နေခဲ့ပါရင်းဆူဆန်ကတော့ထိတ်လန့်တွားခဲ့ပြီးဟာလော့ဟာသူကအချစ်စွာကိုမတိတဲ့အကြောင်းပြောလျက်တောင်းပန်ခဲ့ပါရင်းသူကသူမရဲ့နှဖူးကိုနမ်းပြီးတော့ထွက်သွားပါရင်းအပြင်ကိုရောက်တဲ့အခါမှာတော့လိုဝန်ကဟာလော့ကိုသူ့ရဲ့အိမ်ကိုလိုက်ခဲ့ပြီးအပြာရောင်မီးဝေကိုသူ့မိမအားပြပေးဖို့ပြောခဲ့ပါရင်းအဲ့ဒီအခါမှာပဲဂရန်ကဂျိုသားလက်နက်တစ်ခုကိုအတုံးပြုတ်ကသူတို့ကိုချင်းချောက်ခဲ့ပြီးမယ်လိုဝန်ကတော့ရိုးရိုးတနတ်နဲ့ပြစ်ခဲ့ပါရင်းဒါကြောင့်ပဲသူကကဘာကြီးကိုတက်တီပြဖို့အတွက်ဂရန်ရဲ့ခန္ဓာကိုယ်ကိုတည့်တွားခဲ့ပါရင်းဒီအခါမှာပဲဆူဆန်ကလည်းအပြင်ကိုထွက်လာခဲ့ပြီးသူမကလည်းအချစ်စွာကိုမတိတာကြောင့်အာတတူတင်ယူရအောင်ပါလို့ပြောပါရင်းသူတို့အတွဲကအနမ်းလိုက်ကြပြီးတော့နောက်တရက်မှဆိုရင်ဂျိုနှစ်ခုစလုံးကလူဝင်နဲ့မင်္ဂလာပွဲကိုကျင်းပခဲ့ပါရင်လူဝန်ကလည်းသူ့စနီးနဲ့အတူတက်ရောက်ခဲ့ပြီးပယ်ဝီကလည်းသူ့ရဲ့မိမကိုရီစားကိုပါခေါ်ကတက်ရောက်ခဲ့ပါရင်ဒီတစ်ခါမှဆိုရင်သူဟာဆိတ်လို့ရှားစရာစကားဝေကိုပြောခဲ့ပြီးတော့စတင်နန်းလိုက်တဲ့အချိန်ဂျိုသားဝေအကုန်လုံးကမယိုးမယွားပဲဖြစ်ကုန်ပါရင်သူတို့ကအယုအသေးပေးလိုက်ကြပြီးနောက်မှာတော့ဗျာရီဆန်ခီထွက်ခဲ့ကြပါရင်အဲ့ဒီအခါမှာပဲတခြားဂျိုသားဝေဟာသူ့ကိုခေါင်းဆောင်အဖြစ်တင်မြှောက်ရှင်ကြပြီးတော့ဆူဆန်ကကဘာပေါ်မှာပဲသူမရဲ့သားလေးနဲ့အေးအေးဆေးနေရှင်တော့ပဲဖြစ်ပါရင်ကြည့်ရှုပါပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ